ခန့်တာလို့မပါရက်လားတူတော်မောင်ပြီးကြတဲ့ရက်ကငါမိတ်ဆွေတယောက်ចောင်းဦးအလုလုကင်နေတဲ့ပုဂ္ဂလိကအထက်တန်းចောင်းတចောင်းတီကိုရောက်သွားခဲ့တယ်သူចောင်းကရန်ကုန်မြို့မှာနာမည်တော်တော်ကြီးနေတဲ့ចောင်းတចောင်းဖြစ်နေပါပြီចောင်းသားဦးကြီးရဲ့လည်းတထောင်နီးပါးရှိပြီးငွေကြေးချမ်းသာတဲ့သူတွေရဲ့တာသမီတွေဒါတက်နိုင်တဲ့ចောင်းတចောင်းမှာចောင်းထဲကနားနေဆောင်မှာထိုင်စကားပြောနေကြရင်ရှေ့မှာကစားနေတဲ့ကလေးတွေကိုမင်းငော့ပြပြီးခင်ဗျားတို့ចောင်းကအထက်တန်းចောင်းသားတွေဘယ်နှယောက်တောင်လက်ခံထားသလဲဆိုပြီးမေးခွန်းထုတ်မိတယ်သူကကလေးတွေကိုကြည့်ရင်အဲ့ဒီကလေးတွေကအထက်တန်းចောင်းသားတွေမဟုတ်ဘူးအလယ်တန်းចောင်းသားတွေအထက်တန်းចောင်းသားတွေကလေးလာရေးခရီးထွက်နေကြတယ်လို့ပြန်ဖြေပါတယ်။ငါလည်းတော်တော်အံ့ဩသွားမိပါတယ်တူတော်မောင်။ဘာဖြစ်လို့လဲဆိုတော့သူတို့စီကအလယ်တန်းចောင်းသားကလေးတွေရဲ့အရက်အမောင်းဟာအစိုးရចောင်းကအထက်တန်းចောင်းသားတွေလောက်နှီးပါထွားကြိုင်းနေလို့ပါ။အေးလေမိဘတွေကငွေကြေးချမ်းသာကြွယ်ဝကြတော့သူတို့သားသမီးတွေကိုဝဝလင်လင်အာဟာရပြည့်ဝတဲ့အစားအစာတွေကျွေးနိုင်ကြတာကို။နေမြုပ်ကလေးမှာအစိုးရចောင်းဆရာတွားလုပ်ခဲ့တော့ကကလေးတွေရဲ့နေထိုင်စားတောက်ပုံတွေကိုပြန်ပြီးမျက်လုံးနဲ့မြင်ရောက်မိပါတယ်။အများစုကဆင်းရဲသားတောင်သူတွေရဲ့ကလေးတွေဖြစ်တော့သူတို့ခင်ဗျာအဟာရပြည့်ဝတဲ့အစားအစာမစားရချဘူး။ငပိပုတ်တစ်မျိုးတည်းဓမ္မမဟုတ်ပဲကျန်းတုတ်တစ်မျိုးတည်းခရမ်းကျင်ဒီချက်တစ်မျိုးထက်နဲ့ထမင်းကြိုက်ထဲလာတဲ့သူတွေကများပါတယ်။ကျဲဥကျော်လောက်ထဲလာနိုင်တဲ့ចောင်းသားကဟင်းကောင်းစားနိုင်တဲ့အထဲမှာပါနေပြီ။တချို့ចောင်းသားကလေးတွေလည်းချောင်းနေမြောင်းတွေထဲကဖမ်းလာတဲ့ငါးသေးသေးကလေးတွေကိုမီးကင်ပြီးထမင်းဖြူနဲ့စုပ်စုပ်စားနေကြတာကိုမှတ်မိတယ်။ကျောင်းကဆင်းရဲတဲ့ကျောင်းဖြစ်တော့ကလေးတွေအတွက်လည်းဘာမှအထောက်ပံ့မပေးနိုင်ဘူး။တနေ့မှနှစ်ခါသုံးခါလောက်ပဲတာကူကြိုပြီးတိုက်ပူတယ်။ဒါတောင်ကျောင်းရံမုံငွေမရှိလို့ဆရာဆရာမတွေကိုယ်တိုင်ကိုယ်ပိုင်ပတ်စံတွေကစုပြီးကြွေးရတာ။ဆရာဆရာမတွေကိုယ်တိုင်ကလည်းဆင်းရဲကြတော့တာကူကြိုထဲကိုကစုံဥကလေးတောင်ထည့်မပေးနိုင်ဘူး။ထညက်ကြီးကျဲကျဲနဲ့ကြိုထားတဲ့တာကူကြိုကိုကလေးတွေအငမ်းမရအလူရဲ့စားတောက်ခဲတာကိုပြန်ပြီးအမှတ်ရနေတယ်။အဲ့ဒီကာလတွေတုန်းကအစိုးရကျောင်းတွေမှာအခုလိုတာကူကြိုကြွေးတာနိုးဆံမြုပ်ကြွေးတာမျိုးကိုကလေးငယ်တွေအတွက်အဟာရတိုက်ကြွေးတယ်ဆိုပြီးသတင်းစာထဲမှာသတင်းအနေနဲ့ထူးဆန်းလုပ်ပြီးမကြာခဏဖတ်ခဲ့ကြဘူးမှာပါရေစီတိုက်ကြွေးတာမဟုတ်ပဲတနည်းမှာမှနှစ်ခါသုံးခါလောက်တိုက်ကြွေးုံနဲ့ကိုအင်ငါဖွံ့ဖြိုးတိုးတက်ဖို့ဘယ်လို့မှထောက်ကူမပြုတ်နိုင်ပါဘူးဒါကြောင့်လဲငါတို့နိုင်ငံမှာကလေးအများစုဟာအဟာရပြည့်ပြည့်ဝဝမစားတော့ကြရလို့ကြုံလှီနေကြပြီးယောဂဗျာလည်းထူပြောနေကြတယ် Save the Children အဖွဲ့အစည်းရဲ့အစီရင်ခံစာအရမြန်မာနိုင်ငံမှာမွေးကင်းစကလေးနဲ့အသက်9နှစ်အောက်ကလေးသေဆုံးမှုနှုန်းဟာအာရှနိုင်ငံတွေထဲမှာအမြင့်မားဆုံးဖြစ်နေပြီးမွေးကင်းစကလေးတစ်ထောင်မှာအယောက်40ဟာအာဟာရမပြည့်ဝလို့သေဆုံးနေကြရတယ်လို့သိရပါတယ်ငါတို့ Global Nutrition Report အရမြန်မာနိုင်ငံရဲ့အာဟာရဖွံ့ဖြိုးမှုအဆင့်ဟာ136နိုင်ငံမှာအဆင့်106ရှိနေတာကြောင့်အာဟာရဖွံ့ဖြိုးမှုမှာတော်တော်ကိုနှိမ့်ချနေတာကိုတွေ့ရမှာပါဒါ့အပြင်ကျန်းမာရေးနဲ့အာကစားဝန်ကြီးဌာနက2019နိုဝင်ဘာလကနေ2018မေလအထိအိမ်တော်စုပေါင်း 3,000 ကျော်ကိုစီးရင်ကောက်ယူခဲ့ရမှာမြန်မာနိုင်ငံမှာရှိတဲ့9နှစ်အောက်ကလေး4ဦးမှာတဦးကအာဟာရပြည့်ပြည့်ဝဝမစားတော့ရလို့ပူးညံ့နေတယ်လို့သိရပါတယ်ငါတို့ပြီးတော့600ကိုင်းလုံးဟာအာဟာရချိုးတဲ့တာကြောင့်ပိန်လီနေတာကိုခံစားနေရပါတယ်ကလေးငယ်တွေမှာအသက်ရွယ်လိုက်ရှိတဲ့အရက်မရှိပဲပူးညံ့နေတာဟာ2နှစ်အောက်ကလေးတွေမှာအမြင့်ဆုံးနှုံထားဖြစ်နေပါတယ်စစ်တမ်းတွေရချင်းပြည်နယ်နဲ့အေရဝတီတိုင်းမှာပူးညံ့မှုနှုန်းက39.600ကိုင်းလုံးနဲ့အမြင့်ဆုံးအနေထားဖြစ်နေပါတယ်။မြန်မာနိုင်ငံမှာရှိတဲ့ကလေးငယ်အများစုဟာအရွယ်မတိုင်ခင်အလုပ်လုပ်ရတာ၊ကျောင်းမနေနိုင်တာ၊ယောဂကြိုတင်မကာကွယ်နိုင်တာ၊အကျန်းဖက်ခံရတာနဲ့မတော်တဆသေဆုံးတာ၊အာရချိုးတဲ့တာစတဲ့ပြဿနာတွေကြောင့်ကလေးအရွယ်ဘဝအခွင့်အရေးလဲဆုံးရှုံးနစ်နာနေရပါတယ်ငါတို့။ဒါပြင်မြန်မာနိုင်ငံမှာကလေးဥယျာဉ် 12 တန်းကျော်ရှိတဲ့အနေနဲ့ကလေးလုပ်သားက 1.3 တန်းကျော်ရှိနေပြီးအဲ့ဒီအထဲမှာမှကလေးလုတ်သား6သိန်းခန့်ဟာအနေရရှိတဲ့အလုတ်ကင်တွေမှာလုတ်ကင်နေရတဲ့အကြောင်းစစ်တမ်းတွေကသိရပါတယ်။အဓိကပြဿနာကတော့တိုင်းပြည်စီးပွားရေးချွတ်ချုံကြပြီးဆင်းရဲနွမ်းပါတာစားနပ်ရိက္ခာဖူလုံမှုမရှိတာလက်ရှိဖြစ်ပွားနေတဲ့စစ်ပွဲတွေကြောင့်ရွှေပြောင်းနေထိုင်ကြပြီးဆုံငန်းတိုင်အောင်ပညာမတင်ကြားနိုင်တာကလေးငယ်တွေအတွက်ကျန်းမာရေးပညာရေးကဏ္ဍတွေမှာလုံလောက်တဲ့ဘတ်ဂျက်မရှိတာလည်းပါတာပေါ့ငါတို့ဂျပန်နိုင်ငံမှာမူဂျူအရွယ်ကလေးငယ်ကစပြီးနှစ်ရှည်စီမံကိန်းနဲ့ကိုအင်ကာဖွံ့ဖြိုးထွားကြိုင်မှုအတွက်လုံလောက်တဲ့အစာအာဟာရကိုကျောင်းတွေမှာစနစ်တကျကျွေးမွေးပါတယ်။ဒီအတွက်ပညာရေးနဲ့ကျန်းမာရေးဘတ်ဂျက်ကိုအစိုးရကလုံလုံလောက်လောက်ချပေးထားပါတယ်။အခုဆိုရင်ဂျပန်လူမျိုးတွေဟာအရင်ကလိုငပုတ်တွေမဟုတ်တော့ပဲတံမာထွားကြိုင်တဲ့မျိုးဆက်သစ်တွေဖြစ်ကုန်ကြပါပြီ။စင်ကာပူနိုင်ငံမှာဆိုပညာရေးအတွက်ဘတ်ဂျက်ကို20%နှုန်းအထက်အသုံးပြုလေးရှိပါတယ်။ငါတို့နိုင်ငံမှာတော့2016ခုနှစ်ကပညာရေးအတွက် 6.89 ရာခိုင်နှုန်းကျန်းမာရေးအတွက် 3.65 ရာခိုင်နှုန်းပဲသုံးပါတယ်ကာကွယ်ရေးအတွက်တော့ 13.34 ရာခိုင်နှုန်းသုံးထားပါတယ်ဒီနှစ်တွင်မတိုင်ခင်ကကာကွယ်ရေးအတွက် 20 ရာခိုင်နှုန်းလောက်သုံးတယ်လို့သိရပါတယ်
2018-2019 ဘဏ္ဍာနှစ်အတွက်စစ်စင်ရေးဈေးအပါအဝင်ကာကွယ်ရေးဈေးကျပ်3250ဘီလီယံတင်ပြတောင်းခံထားတယ်လို့သိရပါတယ်။ငါတို့နိုင်ငံကကျန်းမာရေးနဲ့ပညာရေးမှာသုံးတဲ့ဘတ်ဂျက်ကအတော်နည်းနေတယ်လို့ပြောလို့ရပါတယ်ငါတို့။မလိုအပ်တဲ့နေရာတွေမှာသုံးနေတဲ့ဘတ်ဂျက်ငွေတွေကိုကျန်းမာရေးနဲ့ပညာရေးမှာထည့်ပြီးသုံးနိုင်ပို့ပြီးအဆင်ပြေပါလိမ့်မယ်။ကျောင်းတွေမှာလည်းပညာသင်ကြားရေးတစ်ခုတည်းမဟုတ်ပဲအစားအစာနဲ့ကျန်းမာရေးအတွက်ကိုယ်အင်္ဂါကျန်းမာဖွံ့ဖြိုးဖို့အတွက်ရေရှည်စီမံကိန်းတွေဆွဲပြီးအဟာရတိုက်ကျွေးတာမျိုးကျန်းမာရေးနဲ့အစားအစာကဏ္ဍကိုကျောင်းသင်ယူညွှန်းနှမ်းမှထည့်သွင်းသင်ကြားတာမျိုးပြုလုပ်ပြီးရင်ကလေးတွေရဲ့အနာဂတ်အတွက်ပိုပြီးကောင်းမွန်တင့်မြတ်ပါကြောင်းအကြံပေးတင်ပြရင်ဒီတစ်ပတ်ဤကုန်ချုပ်လိုက်ပါစေ။မင်းလဲအားရင်ငါးစီစာပြန်မှာချစ်လာစွာသောမင်းရဲ့အဖဆန်နီဦး